Hello, ladies and gentlemen, gang sang ga. My name is Wife of Guru and I'm from 72gold.org. ဒီတင်ကတော့မိတ်ဆွေတို့ကျွန်တော်က asset modifier တွေအကြောင်းကိုသင်ကြားပါမယ်။ပြီးရှိမှကျွန်တော်တို့သုံးလို့ရတဲ့ asset modifier 3ခုရှိပါတယ်။ public ရယ် private ရယ် product တွေရယ်။ကျွန်တော်ရှေ့မှာသုံးခဲ့တဲ့ var ဆိုတာကျွန်တော် var keyword ကကျတော့လည်း public ပေါ့ဗျာနော်5.3ရဲ့အထက်မှာဆိုရင်တော့ပြီးရင် 5.1 နဲ့2မှာတော့ deprecate ပေါ့နော်။သုံးလို့မရဘူးပေါ့။ Okay အဲ့တော့ကျွန်တော်တို့မှ asset modifier 3ခုရှိရယ် public private product တွေအဲ့တော့ဒီတင်ကတာမှာကျတော့ public ရယ် private ကိုပဲရှင်းပြပါမယ် product တွေကိုမရှင်းပြအောင်ပြောပဲပြောသွားမယ်။ဘာကြောင့်လဲဆိုတော့ product တွေကိုကျွန်တော်လက်တွေ့ရေးပြပေးဖို့အတွက်မိတ်ဆွေတို့ကို super class တွေ sub class တွေ class extend လောက်တာတွေ inheritance လောက်တာတွေသိဖို့လိုတယ်။အဲ့ဒါတွေကကျွန်တော်အဲ့တင်ကတာတွေမရောက်သေးဘူးလေနော်။အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲ။လောလောဆယ်ကျွန်တော်တို့ကအဲ့ဒီမှာပဲကျွန်တော်တို့က public နဲ့ private ကို private နဲ့ product တွေကိုလေ့လာကြည့်မယ်။ public ဆိုတော့ကျွန်တော်တို့က harry public ပေးထားတဲ့property ကိုဖြစ်စေ method ကိုဖြစ်စေ property နဲ့ method ဆိုတာ property ဆိုတာ diamond variable ပဲเนาะ method ဆိုတာကျွန်တော်တို့တွေ့ခဲ့တဲ့ function keyword နဲ့ရေးတဲ့ကောင်းလေးလीเนาะအဲ့တော့ property ပဲဖြစ်ဖြစ် method ပဲဖြစ်ဖြစ်သူ့မှာ asset modifier public ပေးထားရင် class ရဲ့ပြင်ပကနေယူသုံးခွင့်ရှိတယ်ဘယ်သူကယူသုံးတော့ရတယ်ဟုတ်ပြီเนาะအကယ်၍ကျွန်တော်တို့က property တစ်ခုကိုဖြစ်စေ method တစ်ခုကိုဖြစ်စေ private ထားခဲ့ရဆိုရင်တော့ only accessible inside class ဟုတ်ပြီเนาะ only accessible inside တော့ဒီ class ထဲမှာပဲလမ်းခေါ်တုံးလို့ရတယ်ကျန်တဲ့နေရာကနေခေါ်တုံးခွင့်မရှိဘူးဟုတ်ပြီနော်မှ for encapsulation နဲ့ဒါအောင်ကျွန်တော် encapsulate လုပ်တယ်လို့ခေါ်တာ private တုံးပြီးတော့အခြား class တွေကနေပြီးတော့ကျွန်တော်တို့ကတော်ဘိုလဲ property name နေ method name နေမညှိအောင်လို့ encapsulate လုပ်လိုက်တာပေါ့ဗျာနော်ပြီးတော့ကျွန်တော် product တွေရှိတယ် product တွေကတော့ member class တွေပဲခေါ်တုံးလို့ရတယ် member class ဆိုတော့ကျွန်တော်အဲ့ဒီဒီ product တွေ variable ထားတယ်တော့မဟုတ် product တွေ modifier product တွေ modifier ထားတယ်property တစ်ခုဖြစ်စေ method တစ်ခုဖြစ်စေ၎င်း property နဲ့ method ရှိသော class ကို extend လုပ်ထားသော class sub class တွေရတာတွေနှံသုံးခွင့်ရှိမယ်လောတဲ့မိတ်ဆွေကျွန်တော်ပြောတာရှုပ်နေလိမ့်မယ်ဒါပေမဲ့တကယ်ကိုရင်းလွယ်လွယ်လေးပဲကျွန်တော်က theory တဘောတရားတွေဟိုနာမည်အမှန်ကန်တွေတွားခေါ်နေလို့ရှုပ်နေတာเนาะအဲ့တော့ကျွန်တော်ရှင်းရှင်းပဲဗာရှိရလဲ public ရှိတယ် private ရှိတယ် product ရှိတယ် public ဘယ်ကနေ class ခေါ်တုံးလို့ရတယ် private only class အတွင်းမှာလာလဲကျွန်တော်အသုံးပြုလို့ရတယ် encapsulate လုပ်တယ်လို့လည်းခေါ်ပါတယ် private ထားခြင်းကိုပြီးရင်ကျွန်တော်က member class private product တွေကတော့ member class တွေအရလန်ခေါ်လို့ရမယ် extra လုပ်ထားတဲ့ class sub class တွေအရလန်ခေါ်လို့ရမယ်လက်တွေ့တွားရေးကျွန်တော်တွားရေးကြည့်အောင်လက်တွေ့ရေးမယ်ဆိုကျွန်တော်ဒီမှာလာပြီးတော့ right click ထောက်မယ် new ဆိုပြီးတော့ php file တစ်ခုတည်ဆောက်မယ် php _6 _acce sss modi file file လို့ပြလိုက်မယ်ဟုတ်ပြီနော်အမှမှာကျွန်တော်က class တစ်ခုတည်ဆောက်မယ်၎င်း class name ကို php _6 xm modifier လို့ပြလိုက်မယ်ဟုတ်ပြီနော်အဲဒီမှာကျွန်တော်က property တစ်ခုတည်ဆောက်မယ် name ဆိုပြီးတော့တူမောင်မောင်လို့ပြလိုက်မယ်နောက်ဆုံးကျွန်တော်မှတ်တပ်တွေမတည်ဆောက်သေးဘူး property ပဲတည်ဆောက်အောင်မယ်အခုအမှားပြရတယ်ကျွန်တော်တို့က public ထားလား private ထားလားဥပမာပေါ့ prod city ဒီ product တွေလို့ထားလိုက်အမှားမပြတော့ဘူးတို့မဟုတ်ကျွန်တော်ပါထားလို့ရတယ် asset modifier private ထားလို့ရတယ်ဒါမှမဟုတ်ကျွန်တော်ဆိုရလည်လာခဲ့ public ထားလို့ရတယ် public ထားပြီးတော့ကျွန်တော်ဟဲ့ name ကိုပြပကနေ class ရဲ့အပြင်ကနေ access လုပ်ခြင်းပြီးဆိုရင်၎င်း name ကိုကျွန်တော်တို့ကအော်၎င်း class ရဲ့ install object တိဆောင်မယ်တိဆောင်ပြီးတော့ကျွန်တော်ဘာအောင်လန့်ခေါ်လိုက်အောင်လုပ်မယ်လဲ echo ဆိုပြီးတော့ sorry ၎င်း object ကတပါတစင် class ရဲ့ property ဖြစ်တဲ့ name ကိုလန့်ခေါ်ပြီးအဖြေထုတ်လိုက်အောင်လုပ်မယ်ဒီကကျွန်တော်တို့ do it ကမှားတယ် sorry နော်ဒီဘက်ကကျွန်တော်မှားရတာလေပြန်ဖြတ်လိုက်အောင်မယ်အမှားလေးပါရင် okay မလာအောင်လေနော်အဲဒီကောင်ကိုပိတ်ထားမယ်ကျွန်တော်အခုလုံးလုံးနဲ့ဒီ class ပဲနော်အခု class တစ်ခုရှိမယ် property တစ်ခုရှိမယ်၎င်း property ကိုလှမ်းပြီးတော့ကျွန်တော်အပြင်ပါနေဖြည့်ထုတ်ခြင်းတဲ့ကြောင့် class ရဲ့ instant object ကိုတိဆောက်တယ် new keyword လေးကြံခဲ့တယ်ပြီးတော့ကျွန်တော်က၎င်း instant object ကမှတစ်စင် class ရဲ့ name ကိုလမ်းပြီးတော့ exception လမ်းလုပ်ပြီးသုံးတယ်ဒီမှာလေးကျွန်တော်တို့က programming ထားလိုက်ကျွန်တော်ပြောရမယ့်ဆိုရွှတ်ပါမယ်ရပြီနော်အဲ့တော့ဒီမှာလာပြီးတော့အဲ့ရောက်အဖြေထုတ်ကြည့်ခြင်းတဲ့အတွက်ကြောင့်ကျွန်တော်ဒီဘက်ကနေလာမယ်လာပြီးတော့ php 6_blablabla ဆိုတူပါလို့ရိုက်ထည့်လိုက်ပြီးရင်ကျွန်တော်ကလာပြီးဒီမှာ browser ကိုတွားပြီးအဖြေထုတ်ရင်မောင်မောင်လို့အဖြေထွက်လိမ့်မယ်ဘာကြောင့်လဲကျွန်တော်တို့က harry class ရဲ့ install object ကိုသုံးပြီး class ထဲက property ဖြစ်တဲ့ name ကိုလမ်းပြီးအဖြေထုတ်ထားလို့ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကအခုဒီအချိန်မှာ public အစား private ပြောင်းလိုက်မယ် private ပြောင်းတာ ਨੇ run เสียလာမလို့ဒီမှာကြည့်လိုက်ကျွန်တော်ကအမှားပြနေပြီ run ခြင်းလည်းရပါတယ်စိတ်မကျေနဲ့ဒီမှာလာ run ကြည့်ရတယ် fatal error cannot access private property private property ကိုလှမ်းပြီးတော့ယူသုံးခွင့်မရှိဘူး class အပြင်ကနေဒါဆိုရင် private product property တွေကဘာအတွက်ထားတာလဲ hori class တစ်ခုရဲ့အတွင်း hori class ရဲ့အတွင်းဆိုတော့ curly bracket အဖွင့်ပိတ်အတွင်းမှာပဲလမ်းခေါ်သုံးလို့ရတယ်ဟုတ်ပြီနော်ဒီထဲမှာပဲကျွန်တော်လှမ်းတော်လုံးရတယ် dict.name ဆိုပြီးတော့ဒီလိုလာခေါ်တော့ရတော့ရတယ်
disk view ออก material ด้วยเจ้าคณะส่งไล่ไปตีขันท่าเอาเนาะไอ้นี่เนาะอะคือเจ้า private ลงไล่ไม่เอาだใบแม้ public เปลี่ยนลงเองเนาะ public เปลี่ยนลงเองเนาะเจ้ายาได้มาอะตัว product ลงจี้เอาบีเอาดีซีดีดี product ไม่ยาเปลี่ยนหมู่บ้าจ่องแล product ละกอง class of php 6 as a modifier ကို extend လုပ်ထားတော့ member class ရရပဲအသုံးပြုခွင့်ရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လောလောဆယ်အပြင်ပါနေစိတ်ကြိုက်တုံးလို့ရတော့ကြောင်းတိဆောင်မယ်ဆိုရင် public တခုပဲတိဆောင်လို့ရမယ် public ဆိုရင်တော့ဒီလိုစိတ်ကြိုက်လာတုံးလို့ရပြီဟုတ်ပြီနော်private ဖြစ်သွားရင်သုံးခွင့်ရှိလားသုံးခွင့်မရှိတော့ပါဘူးသုံးခွင့်မရှိတဲ့ကြောင်းအမှားပြနေတယ်ဟုတ်ပြီနော် public ပြင်ပါနေ ခေါ်သုံးခွင့်ရှိရယ် private class တခုအတွင်းထဲမှာလည်းခေါ်သုံးခွင့်ရှိတယ် product တွေ member class တွေရပဲခေါ်သုံးခွင့်ရှိမယ်ရပြီနော်ကျွန်တော်ကဒါဆိုရင် public private product တွေကိုမိတ်ဆွေတို့ဘောပေါက်သွားပြီပေါ့နော်လောလောဆယ်ကျွန်တော်ကတစ်ခုပဲနှစ်ခုပဲလက်တွေ့ပြရတယ် public လက်တွေ့ပြလို့ ရပြီ private ပြလို့ရတယ်ကျွန်တော်လာပြီးတော့ဒီမှာလက်တွေ့ပြလို့ရတယ်နော်ဒါပြီးကျွန်တော်မကြိုက်ဘူးလိုပဲကြိုက်တယ်ဟုတ်ပြီနော်လက်တွေ့ပြလို့ရတယ် private ဆိုရင် asset လမ်းလို့မရတော့ဘူးဘာလို့ private ကိုကျွန်တော်ထပ်ပြီးတော့တွေ့ရအောင်မယ်ဒီ class အတွင်းမှာပဲပြန်ပြန်ခေါ်တုံးလို့ရတယ် class ကအဲ့ကြရင်ကျွန်တော်နောက်တင်ခဲ့တာကြရင်တွေ့ရမယ်အဲ့လိုပဲကျွန်တော် product တွေကိုကြတော့ extend လုပ်တဲ့ class တွေရအောင်တွေ့ရမယ်အခုတော့ကျွန်တော်က public နဲ့ private ကိုပြန်ခေါ်တုံးလို့မရကြအောင်ပဲကျွန်တော်ရှင်းထားတယ်ဟုတ်ပြီနော်နောက်တင်ခဲ့တာမှာတွေ့မယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ sandy.org